အားလုံးပဲမင်္ဂလာပါသားတို့သမီးတို့ရေဒီနေ့ဆီယာမကသားတို့သမီးတို့နဲ့အတူတူဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့တတ္တမတန်ဘဝအတွက်တာရဲ့အခန်းတစ်လူမှုဘဝမှာကျွမ်းကျင်စရာရည်ရွယ်တဲ့မှာရှာဖွေပါဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဆိုတော့ဆီယာမတို့ဆက်ပြီးတော့လေ့လာကြည့်ရအောင် ဆိုတော့ဆီယာမတို့ကြည့်ရအောင်ဆီယာမတို့ကမိမိတို့ရဲ့เนาะအိမ်နီးနားပတ်ဝန်းကျင်မှာမိမိတို့ရဲ့เนาะရွာထဲမှာရက်ွက်ထဲမှာဘာတွေရှိလဲဆိုတာကိုရှာဖွေလေ့လာဖို့လိုတာပေါ့เนาะဘာတွေရှာဖွေဖို့လိုတာလဲဆိုတော့ကိုယ့်ရဲ့အိမ်နီးနားချင်းမှာဘယ်သူတွေနေထိုင်နေเนาะဘယ်လိုအဆောက်အဦးတွေရှိတယ်ဘယ်လိုမျိုးနေရာတွေရှိတယ်ဒါတွေကိုဆီယာမတို့ကသိထားဖို့လိုတာပေါ့เนาะ ဘာကြောင့်ရှာဖွေလေ့လာဖို့လိုတာလဲဆိုတော့ဆီယာမတို့ကကိုယ့်ရဲ့အိမ်နီးနားချင်းမှာဘယ်သူရှိတာလဲပေါ့เนาะပြီးွားတဲ့အခါမှာဘယ်လိုအဆောက်အဦးတွေရှိတာလဲဆိုတာကိုသိထားတဲ့အခါမှာအန်ဒီရီရှိနိုင်မလားဒါမှမဟုတ်ရင်ကိုယ့်အတွက်အကျိုးရှိတဲ့အရာတွေရှိနိုင်မလားဥပမာဆီယာမတို့အိမ်နားမှာစာကြီးတိုက်ရှိမယ်ဆိုရင်ဆီယာမတို့ဒါတို့သမီးတို့ဘာတွေလေ့လာလို့ရမလဲเนาะဒါမျိုးအကျိုးရလက်တွေကို
ီတဲ့အဆောက်အဦတွေအနေဖြစ်စီတဲ့လူတွေရှိမယ်ဆိုရင်လေကျမတို့ကကြိုတင်ပြီးတော့မှအာကာကွယ်တဲ့အရာတွေကိုကာကွယ်ထားဖို့လိုတာပေါ့ဒါကဥပမာပေးတာဒီထက်ပိုပြီးတော့လေ့လာလို့ရတဲ့ဟာတွေကိုနောက်ထပ်စာမျက်နှာတွေမှာကျမတို့ကြည့်ကြမယ်ပေါ့နော်ကြိုတင်ပြင်ဆင်မှုဆိုတာဘာလဲဆိုတော့ကျမတို့အခုနောက်လို့ပြောသလိုပေါ့နော်ဒီလိုမျိုးအန်ဒီရှိနိုင်တဲ့အရာတွေကိုတွေ့ကြုံချင်းအားဖြင့်เนาะမမျော်လင့်နဲ့เนาะမလိုလားအပ်တဲ့ပြဿနာတွေဖြစ်လာမယ့်အစားကြိုတင်ပြင်ဆင်ကာကွယ်ထားတဲ့အခါမှာဆရာမတို့ကเนาะဒီလိုအန်ဒီရီကိုရှောင်ရှားနိုင်မှာဖြစ်တယ်ကြိုတင်ပြင်ဆင်မှုရှိရင်ဘာတွေဖြစ်မလဲဆိုတော့အခုနောက်လိုပဲကြိုတင်ပြင်ဆင်ထားတဲ့အခါမှာဆိုရင်เนาะဆရာမတို့အန်ဒီရီကိုကာကွယ်နိုင်မှာဖြစ်မယ်เนาะမလိုလားအပ်တဲ့ဒီမတော်တဆမှုတွေကနေပဲဖြစ်ဖြစ်အန်ဒီရီပေါ့เนาะကနေပဲဖြစ်ဖြစ်ဆရာမတို့ရှောင်ရှားနိုင်မှာဖြစ်ပါတယ်ဘာကြောင့်ရှာဖွေဖို့လိုတာလဲတဲ့เนาะဆိုတော့ဆရာမတို့ရဲ့ဘဝမှာเนาะတအားသမီးတို့ရဲ့ဘဝမှာကျမ်းမာပျော်ရွှင်စွာအသက်ရှင်နေထိုင်ရင်ကျမတို့မျှော်လင့်ထားတယ်ဘာပဲဖြစ်ဖြစ်เนาะဘသူမဆိုနေကောင်းခြင်းနဲ့ကျမ်းမာခြင်းနဲ့ပျော်ခြင်းကြတယ်ဒါပေမဲ့တစ်ခါတလေမှာမမျှော်လင့်ထားတဲ့ပြဿနာတွေပေါ့เนาะနေမကောင်းဖြစ်တာเนาะမတော်တဆမှုတွေဖြစ်တာအသက်အနေစိုးရိမ်ရတဲ့အထီးအန်ဒီတွေဖြစ်တာမျိုးကျမတို့ကြုံရတတ်တယ်ဒီလိုမျိုးကြုံဆုံမှုတွေမရှိအောင်ကျမတို့ကကြိုပြီးတော့မှအန်ဒီရှိနိုင်တဲ့နေရာเนาะမတွာလာတဲ့နေရာမပေါင်းသင့်အပ်တဲ့သူတွေကိုကျမတို့ကကြိုပြီးတော့မှတိထားဖို့လိုတယ်ကြိုပြီးတော့ရှောင်ရှားထားဖို့လိုတာပေါ့ကြိုတင်ပြင်ဆင်မှုများကိုကြည့်ရအောင်ကျမတို့ဘာတွေကြိုတင်ပြင်ဆင်လို့ရမလဲကျမ်းမာရေးပြဿနာများရယ်เนาะကျမတို့ကနေမကောင်းလူတိုင်းဖြစ်တတ်ကြရယ်เนาะကယူဆိုင်နေပါလျက်နဲ့နေမကောင်းဖြစ်တာရှိတယ်เนาะတခါတလေမှာမတော်တဆတခုခုကြောင့်ပေါ့เนาะနေမကောင်းဖြစ်သွားတာရှိတယ်ဒီလိုအချိန်မှာဆရာမတို့တွေဘယ်လိုမျိုးလုပ်ကြမလဲကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်အရေးရွာထဲမှာစီယုံစည်းကမ်းရှိလားเนาะကျမရေဝင်ထက်နေရှိလားကိုယ့်ကိုဒီလိုမျိုးเนาะကျမရေဆောက်ရှောက်မှုပေးနိုင်မဲ့သူဘယ်သူရှိမလဲဒါမျိုးတွေကျမတို့ကြိုပြီးတော့မှလေ့လာထားမယ်ပြင်ဆင်ထားမယ်ဆိုရင်ကျမတို့အကောင်းဆုံးနဲ့နေမြန်ကောင်းအောင်ကျမတို့ပြန်ပြီးတော့မှဖြေရှင်းနိုင်မှာဖြစ်တယ်ပညာရေးအခွင့်အလမ်းเนาะကျွန်တော်တို့ကိုယ့်ရဲ့လမ်းထဲမှာကိုယ့်ရဲ့ရက်ွက်ထဲမှာเนาะတားတို့တမီးတို့အတွက်ရောတားတို့တမီးတို့ထက်ငယ်တဲ့ညီမလေးတွေအတွက်ရောကြီးတဲ့ကိုကိုလေးမမတွေအတွက်ရောလူငယ်တွေလူကြီးတွေအတွက်ပေါ့เนาะပညာနဲ့ပတ်သက်တဲ့ဘ ഹു တုတအသိပညာတွေရနိုင်မဲ့နေရာတွေဘာတွေရှိမလဲစာကြီးတိုင်းရှိမလားစာသင်ကျောင်းရှိလားเนาะကျွန်တော်တို့အခုနောက်ပိုင်းဆိုလို့ရှိရင်အင်တာနက်နဲ့ချိတ်ဆက်ပြီးတော့မှเนาะလေ့လာလို့ရတဲ့နေရာတွေရှိမလားเนาะဒါမျိုးတွေကျမတို့ကြိုတင်လေ့လာထားမယ်ပြင်ဆင်ထားမယ်ဆိုရင်ဒါတို့တမျိုးလိုက်လျောညီထွေရှိမယ်သိပညာဘုဒ္ဓတာတွေကိုလေ့လာနိုင်မှာဖြစ်တယ်။ပန်းဖြည့်စီရင်နေရာများเนาะကျမတို့ကရက်ွက်ထဲမှာလမ်းတွေထဲမှာကျမတို့ပန်းချံတွေရှိဖို့လိုတယ်เนาะ
ဒါကတားသမီးတို့အမြဲတမ်းသွားဖို့တော့မလိုဘူးဒါပေမဲ့အကြောင်းပေးရက်တွေအားလည်းရက်တွေเนาะမနေ့လေ့ကျင့်ခန်းလုပ်တာเนาะညနေလမ်းလျှောက်တာစသဖြင့်ပေါ့เนาะဒီလိုမျိုးအပန်းဖြေစေနိုင်တဲ့လေကောင်းလေတန်းရနိုင်တဲ့အနားယူလို့ရနိုင်မယ့်နေရာမျိုးလေးတွေရှိလားကျွန်တော်တို့ဒါလေ့လာပြီးတော့เนาะပြင်ဆင်ထားမယ်ဆိုရင်လည်းရတယ်နောက်တစ်ခုကလူမှုရေးဆိုင်ရာထောက်ပံ့ရနိုင်သောနေရာပေါ့เนาะဒါကတော့တားတို့သမီးတို့တာရေးနာရေးဆိုတဲ့စကားကြားဖို့မယ်เนาะအဲကျွန်တော်တို့ဒီလိုနာရေးနဲ့ပတ်သက်တဲ့အရာပေါ့နော်ဒီလိုမျိုးဆိုလို့ရှိရင်လည်းเนาะကိုညီနိုင်မဲ့သူရှိလားလူတိုင်းကเนาะအာအိုနာဖြစ်ကြမှာပဲလေเนาะဆိုတော့ဒီလိုမျိုးအဲတခုခုပေါ့နော်ဒီလိုအာတုဘအခမ်းအနားတွေကိုပြင်ဆင်ပေးနိုင်မဲ့သူတွေများရှိမလားเนาะဒါမှမဟုတ်ရင်လည်းတာရေးပေါ့နော်ဖုန်ကြီးကြောင်းနေဖုန်ဖုန်နေရှိမဲ့နေရာတွေဒီဘာသာရေးအဆောက်အုံတွေရှိပြီးတော့ဒါတို့တမျိုးအနေနဲ့အလူအဒါနာကုတို့ပြုလို့ရနိုင်တဲ့နေရာတွေနောက်တစ်ခုကဒါတို့တမျိုးရဲ့အသက်အိုးအိမ်စီစဉ်လုံခြုံရေးအတွက်ပေါ့နော်အဲဆောက်ရှောက်မှုပေးနိုင်မဲ့နော်အဲလုံခြုံမှုပေးနိုင်မဲ့အဆောက်အဦးတွေဝင်ထမ်းတွေရှိလားနော်ဒါတွေကိုတော့ဒီမျိုးကြိုပြီးမှလေ့လာထားဖို့လိုတယ်။ဒါလေးတွေကိုသိထားဖို့လိုတယ်ပေါ့နော်။ NDA ဖြစ်စီသောနေရာများနော်။ NDA ဖြစ်စီတဲ့နေရာတော့နေရာတိုင်းမှာရှိနိုင်တယ်နော်။အာရေကန်တွေပေါ့နော်။ရေနစ်နိုင်တဲ့ရေကန်တွေနောက်တစ်ခါအမိုက်ပုံတွေစသဖြင့်ပေါ့နော်ဒါတွေစမောက်ဆက်ပြီးလေ့လာသွားကြမယ်ဒီလိုမျိုးနေရာတွေရှိမယ်ဆိုရင်လည်းဘယ်လိုမျိုးဖြေရှင်းကြမလဲဆိုတာကိုကျွန်တော်တို့ကြိုတင်ပြင်ဆင်ထားဖို့လိုတယ်ဟုတ်ပြီဆိုတော့ကျမတို့ကျန်းမာရေးပြဿနာတွေအကြောင်းလေ့လာရအောင်ခုနကကျမပြောသလိုပဲလူတိုင်းလူတိုင်းကကျန်းမာရေးပြဿနာကြုံကိုကြုံရမယ်ဒီလိုအချိန်တွေမှာဘယ်လိုလုပ်ကြမလဲเนาะကိုယ့်ရဲ့ရက်ွက်ထဲလမ်းနဲ့ကြွေးရာထဲမှာစေးရုံစေးကန်ကျန်းမာရေးဆောက်ရှောက်မှုပေးနိုင်တဲ့နေရာတွေရှိလားเนาะဒါကမမျော်လင့်ဘဲနဲ့ရနိုင်တဲ့မတော်တဆမှုကျန်းမာရေးပြဿနာတွေလည်းရှိနိုင်တယ်လို့ကျွန်မတို့နေ့ရှည်လများကုသဖို့လိုအပ်တဲ့ယောဂတွေအတွက်ဆိုလို့ရှိရင်ကျွန်မတို့စေးရုံစေးကန်ကျန်းမာရေးဆောက်ရှောက်မှုနေရာတွေကလိုအပ်ပါတယ်နော်ကျမတို့အခုနလိုတားလို့တမီးလို့ဆိုကစားမယ်မတော်တဆဖြစ်မယ်နော်ခြေထောက်တွေလက်တွေခြိခိုက်မယ်ဆိုလို့ရှိရင်လည်းအလင်းမြန်အေးပေါ်ပေါ့နော်ကိုယ့်ကိုကျန်းမာရေးဆောက်ရှောက်မှုပေးနိုင်တဲ့ဝင်ထမ်းတွေဆရာဆရာမတွေဆရာဝန်တွေရှိလားကျမတို့ဒါမျိုးတွေကိုကျမတို့ကြိုတင်ပြင်ဆင်ထားမယ်ဆိုရင်တားလို့တမီးရက်ွက်ကြီးရွာထဲမှာနော်အခက်ခဲမရှိဘဲနဲ့စိတ်ချလက်ချသွားပြီးတော့မှကုသနိုင်မှာဖြစ်တယ်မရှိဘူးဆိုရင်လည်းရှိအောင်ကျမတို့သက်ဆိုင်ရာတာဝန်ရှိတဲ့လူကြီးမိဘတွေကိုကျွန်မတို့အကြံပေးပြီးတော့ပြောပြလို့ရတယ်ဒုတိယတစ်ခုကတော့ပညာရေးအခွင့်အလမ်းခုနကကျွန်မပြောခဲ့တယ်ကျွန်မတို့ရဲ့ရက်ွက်ထဲမှာစာကြည့်လိုက်ဒီစာသင်ကျောင်းတွေရှိလားပေါ့နော်ဒီလိုမျိုးရှိမယ်ဆိုရင်တအားတမီးတို့အတွက်ဘုဟုတုတရနိုင်တဲ့အရာကျွန်မတို့သွားပြီးမှလေ့လာလို့ရတယ်စာသင်ကျောင်းကတော့ရှိတယ်နော်စာကြည့်လိုက်တော့မရှိဘူးဆရာမရေဒါဆိုလေစာကြည့်လိုက်ရက်ွက်ထဲမှာဖွင့်နာဖို့ပေါ့နော်ကျွန်မတို့လူကြီးမိဘတွေကိုပြောပြလို့ရတယ်နော်အခုနောက်ပိုင်းဆရာမခုနပြောခဲ့သလိုပဲနော်ဒီလိုမျိုးအင်တာနက်နဲ့ပတ်သက်ပြီးတော့မှချိတ်ဆက်ပြီးတော့မှလေ့လာစီးပူးလို့ရတဲ့ပညာရေးအခွင့်အလမ်းတွေကိုလည်းလှုပ်ဆောင်ပေးဖို့နော်ရှိခဲ့ရင်လည်းကျွန်တော်တို့သွားရောက်ပြီးတော့မှလေ့လာစီးပူးဖို့လိုပါတယ်ဒါကိုသားတို့တမီးတို့သိဖို့ဖြစ်ပါတယ်နောက်တစ်ခုကတော့အပန်းဖြေစီရဲ့နေရာများပေါ့နော်ကျွန်မပြောခဲ့သလိုပဲကျွန်မတို့အပန်းဖြေဖို့နော်အမြဲတမ်းသွားဖို့မဟုတ်ဘူးစိတ်လက်အပန်းဖြေဖို့အတွက်ကျွန်မတို့ဘယ်လိုနေရာတွေရှိလဲနော်အဲတာယာတဲ့နေရာလေးတွေနော်တိတ်ဆိတ်တဲ့နေရာလေးတွေလေကောင်းလေတန်းရနိုင်တဲ့နေရာလေးတွေကိုကျွန်မတို့ကြောင်းပြန်တဲ့အချိန်မှာခဏဝင်လာတာတငယ်ချင်းတွေနဲ့အတူတူသွားတာမျိုးအားလက်ရက်တွေမှာသွားပြီးတော့မှအပန်းဖြေမယ်မိသားစုနဲ့အတူတူနော်ဒါတွေရှိပါတယ်ဒါကတော့တအားတို့သမီးတို့အာနော်သွားပြီးတော့မှကြည်နိုင်တဲ့နေရာတွေပေါ့နော်ကျွန်တော်တို့အပန်းဖြေစီရဲ့နေရာတွေမှာရုပ်ရှင်ုံတွေရှိမယ်နော်မုတ်ဆိုင်တွေရှိမယ်ဒါမှမဟုတ်တငယ်ချင်းတွေမှာစုပြီးတော့မှအတူတူပေါ့နော်ဂိမ်းကစားတာမျိုးပဲဖြစ်ဖြစ်နော်ကစားခွင်းထဲမှာသွားပြီးတော့မှကစားတာပဲဖြစ်ဖြစ်ဒါပေမဲ့တခုတော့တတိချက်ဖို့လိုတယ်ဘယ်အရာမဆိုအမြဲတမ်းနော်အလွန်အကျွံလုပ်မယ်ဆိုလို့ရှိရင်တော့မကောင်းနိုင်ဘူးနော်ကျွန်တော်တို့တော်ရုံတင့်ရုံပဲကောင်းပါတယ်ဒါလေးတွေကိုတော့တတိချက်ဖို့လိုတယ်နော်မိဘတွေစိတ်ပူအောင်မတိအောင်ခိုးသွားတာမျိုးမဟုတ်ဘဲနဲ့နော်ကျမတို့ကတတိနဲ့ရှင်ပြီးတော့မှနော်မိမိရဲ့စိတ်ပျော်ရွှင်မှုအတွက်မိမိရဲ့ခန္ဓာကိုယ်ကျန်းမာဖို့အတွက်နော်သွားရောက်ပြီးတော့မှအပန်းဖြေလို့ရပါတယ်အမြဲတမ်းမိဘစိတ်ပူအောင်လုပ်ပြီးသွားဖို့မဟုတ်ပါဘူးဒါလေးကိုသားတို့တို့မျိုးတတိချက်ဖို့ရှိပါတယ်
လူမှုရေးဆိုင်ရာထောက်ပံ့မှုရနေတဲ့နေရာဆိုကျွန်မတို့အခုဆိုရင်တော့ COVID-19 နဲ့ဖြစ်ကြတဲ့အခါမှာကျွန်မတို့ကြုံဆုံရတဲ့ပြဿနာကတော့အောက်ဆီဂျင်ပြတ်လတ်တဲ့ဟာတွေရှိတယ်။ဒီလိုမျိုးအခြေအနေမှာဆိုရင်เนาะအောက်ဆီဂျင်ကိုဝေမျှပေးနိုင်တဲ့နေရာတွေကျွန်မတို့ရဲ့ရက်ွက်ထဲမှာဆိုရင်ဘုံကြီးချောင်းရှိတယ်။အောက်ဆီဂျင်ပေးနေတဲ့เนาะပရဟိတကုသိုလ်ဖြစ်ဈေးခန်းတွေရှိတယ်။ဒါတွေကိုကျွန်မတို့ကြိုပြီးတော့မှလေ့လာထားဖို့လိုတယ်၊ချိတ်ဆက်ထားဖို့လိုတယ်။အကယ်၍တစုံတစ်ခုဖြစ်ခဲ့ရင်ကိုယ့်ရဲ့အတိတ်မိတ်ဆွေကိုယ့်ပတ်ဝန်းကျင်ကိုယ့်မိသားစုဝင်တွေဖြစ်ခဲ့ရင်ကျွန်တော်တို့အလင်းအမြန်ဆက်သွယ်ပြီးတော့မှဒီလိုမျိုးထောက်ပံ့မှုတွေကိုယူလို့ရပါတယ်။အကယ်၍ကိုယ်ကအလူဒါနတွေပြုလုပ်ခြင်းနေဆိုရင်လည်းဒီလိုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့အလူဒါနတွေပြုလုပ်လို့ရတယ်။ကိုယ်လုံခြုံမှုအတွက်ကိုယ့်ရဲ့အသက်အိုးအိမ်စီစဉ်လုံခြုံမှုအတွက်ကျွန်တော်တို့အမြဲတမ်းတော့ကွာတတိနဲ့ရှင်ပြီးနေခြင်းနေဆိုရင်စိတ်ချလက်ချနေခြင်းနေဆိုရင်ဒီလိုလူမှုရေးဆိုင်ရာထောက်ပံ့မှုရနေတဲ့နေရာတွေရှိဖို့လိုတယ်။ဒီလိုနေရာတွေမရှိဘူးဆိုရင်လည်းခုနဆရာမပြောခဲ့သလိုပဲကျမတို့ထက်အသက်ကြီးတဲ့နော်ဒီလိုမျိုးအရာတွေစီစဉ်နိုင်တဲ့သူတွေကျမတို့အကြံပေးပြလို့ရတယ်။ဒါလေးတွေကိုသားတို့သမီးတို့အတွက်ဆရာမပြောပြချင်ပါတယ်။ဆိုတော့ကျမတို့ကြုံနိုင်တဲ့အရာခုနလိုပေါ့နော်တဘာဝဘေးရှိမယ်မမျော်လင့်တဲ့မုံတိုင်းတို့နော်မိုးကြီးတာလေတိုက်တာနော်ဒါမျိုးတွေရှိမယ်နော်အကြမ်းဖက်မှုပေါ့နော်အဲဒီလိုအကြမ်းဖက်မှုဆိုတဲ့အရာမှာဒီလိုမျိုးပေါ့နော် NDA ဖြစ်စေတဲ့သူတွေပေါ့ဒါကဆရာမမတမဦးဆုံးဒီစာမျက်နှာမှာပြောခဲ့တယ်အဲဆရာမတို့ရဲ့အင်းနီနာရှင်တွေမှာရက်ွက်ထဲမှာလူစိမ်းတွေတစိမ်းတွေရှိနေလားဘာအလုပ်တွေလုပ်ကြလဲတို့တို့ကအနေဖြစ်စေနိုင်လားဒါဖြင့်ကျမတို့လိလာထားမယ်တိထားမယ်ဆိုရင်ဒီလိုအကြမ်းဖက်မှုအနေတွေကိုကျမတို့ရှောင်ရှားနိုင်မှာဖြစ်တယ်မိမိရက်ွက်မိမိရဲ့တငယ်ချင်းဒီပတ်ဝန်းကျင်ကစီစီလုံးလုံးနဲ့ကျမတို့ကနော်ဒီလိုမျိုးပူပူပေါင်းပေါင်းနဲ့နေမယ်ဆိုလို့ရှိရင်ကျမတို့အနေတွေရှော့ချနိုင်မှာဖြစ်တယ်ဆိုအနေဖြစ်စေသောအရာများပေါ့နော်အနေဖြစ်စေတဲ့အနေရာတွေအရာတွေဆရာမတို့ရဲ့ပုံဝင်ခြင်းမှာရှိတယ်ရှိတဲ့အခါမှာဆရာမတို့ကြိုတင်ရှောင်ရှားဖို့လိုတယ်အကယ်၍ဒီလိုမျိုးလူပြက်တဲ့လမ်းတွေကိုဆရာမတို့တွားရတော့မယ်ဆိုရင်ဘယ်လိုလုပ်မလဲနော်ဆရာမတို့တက်နိုင်တယ်များတော့ရှောင်ဖို့လိုတယ်ဒါပေမဲ့မဖြစ်မနေတွားရတော့မယ်ဆိုရင်ကိုယ့်ရဲ့စိတ်ချရတဲ့လူကြီးတယောက်ယောက်ပါမှပဲကျမတို့တွားဖို့တင့်နေတက်နိုင်ကြများတော့ရှောင်သေးခြင်းနဲ့အကယ်၍နော်လမ်းစုံလမ်းကွာတွေမှာကျမတို့လမ်းကူးရတော့မယ်ဆိုလို့ရှိရင်လည်းနော်ရေစီကန်လမ်းစီကန်လိုက်နာဖို့လိုတယ်ကျမတို့တတိထားပြီးတော့မှဆင်ကျင်ပြီးတွားဖို့လိုတယ်အကယ်၍မီးပွိုင်းနေရှိမယ်ဆိုရင်မီးပွိုင်းနေကိုကြည့်ပါမီးပွိုင်းနေမရှိဘူးမီးပွိုင်းနေပြက်နေတယ်ဆိုလို့ရှိရင်လည်းကျမတို့ကဒါတွေကိုကြိုပြီးတော့မှနော်ပြင်ဖို့လိုတယ်ဒါကိုပြင်နိုင်တဲ့နော်သက်ဆိုင်ရာတော်ဝင်ရှိတဲ့သူတို့ဆရာမတို့အကြောင်းကြားဖို့လိုတယ်เนาะရေစီကန်လမ်းစီကန်လိုက်နာဖို့ပေါ့เนาะလမ်းဘေးပလက်ဖောင်းမရှိဘူးဆိုရင်ဒီလူသွားလမ်းတွေကိုဆရာမတို့ပြင်ဖို့လိုတယ်လူကူးမြင့်ကြားမရှိဘူးဆိုရင်လူကူးမြင့်ကြားတွေကိုလှုပ်ထားဖို့လိုတယ်ဒါတွေကိုသက်ဆိုင်ရာသူတို့ဆရာမတို့ကပြောပြလို့ရတယ်နောက်တစ်ခုကလမ်းသွားတဲ့ခါမှာခုနလိုပေါ့နော်မတော်တဆတွေဖြစ်နိုင်နေဒီလမ်းကချောနေရဆိုရင်ကျမတို့ကစင်ချင်ပြီးတတိနဲ့သွားဖို့လိုတယ်เนาะဘာလို့လဲဆိုတော့မတော်တဆဒီလိုမျိုး NDA တွေလက်ကျိုးတာခြိတော့တွေကျိုးတာထိခိုက် NDA တွေဖြစ်လာခဲ့ရင်เนาะတတို့တမျိုးလည်းမပျော်ရဘူးမိဘတွေလည်းမပျော်ရဘူးเนาะအဲကစားခြင်းတိုင်းလည်းကစားလို့မရเนาะစာရီလည်းနောက်ကျအဲ့လိုဖြစ်မှာပေါ့เนาะဒါကြောင့်ကျမတို့ကဒီလိုမျိုးအရာတွေကြိုပြီးတော့တိထားပြီးတော့တက်နိုင်တဲ့များကာကွယ်ထားဖို့လိုတာပေါ့เนาะဒီလိုမျိုးအမိုက်ပုံတွေရှိမယ်ပေါ့ကိုယ့်ရဲ့အင်းနီနာချင်းမှာအနှံ့တက်တွေထပ်မယ်ဆိုလို့ရှိရင်ကျမတို့ကကျမကြီးထိခိုက်စေနိုင်တယ်လေတုညဉ့်ညံ့မှုတွေเนาะမေဆူလာပျက်စီးမှုတွေဖြစ်နိုင်တယ်ဒါကြောင့်ကျမတို့ကကြိုပြီးတော့မှလေ့လာထားမယ်ကြိုပြီးပြင်ဆင်ထားမယ်ဆိုလို့ရှိရင်ဒီလိုမျိုးအနေဖြစ်စေတဲ့အရာတွေကျမတို့ရှောင်ရှားလို့ရတယ်เนาะဒါကြောင့်မပြင်ဆင်ထားခဲ့ဘူးဆိုရင်တော့အခုလိုမျိုးအန်ဒီရီနဲ့ကြုံရမယ်မမျော်လင့်ဘဲနဲ့เนาะမတော်တဆမှုတွေဖြစ်ပြီးတော့အသက်အန္တရာယ်ဆုံးရှုံးတဲ့အထိဖြစ်နိုင်တဲ့အခါမှာကျမတို့ကျမပျော်ရွှင်တဲ့ဘဝကိုရပါအောင်မလားမရတော့เนาะဒါကြောင့်ကြိုတင်ပြင်ဆင်ဖို့လိုအပ်ပါတယ်ကြိုတင်ပြင်ဆင်မှုရှိဖို့လည်းလိုတယ်ပေါ့เนาะအဲဒီမှာဆိုတက်ကြီးဖိုးပွားတွေတွေ့ဆိုလို့ရှိရင်လည်းဆရာမတို့အရင်ဂရုစိုက်ဖို့လိုတယ်เนาะဒီလိုလမ်းသွားတဲ့ခါမှာဆရာမတို့ကအာတတိနဲ့သွားတတိနဲ့မောင်းเนาะကားမောင်းနဲ့သွားလေတတိနဲ့မောင်းဖိုးပွားတွေလမ်းသွားဖို့လိုတယ်ဆိုလို့ရှိရင်လည်းကြည့်လူကူးမြင့်ကြားနေကူးဖို့ဆရာမတို့ကူညီပေးလို့ရရင်ကူညီပေးဖို့လိုအပ်တယ်ပေါ့เนาะဆိုတော့ကျားတို့တမီးတို့ဆရာမတို့အကုန်လုံးကကျန်းကျန်းမာမာပျော်ရွှင်နေထိုင်သွားဖို့အတွက်အခက်အခဲတွေကိုနော်ကြိုတင်မန်းဆနိုင်ရင်လိုအပ်ပါတယ်တဲ့နော်ကိုကဒီလိုမျိုးအခက်အခဲတွေကိုကြိုပြီးတော့မှသိထားမယ်နော်ပြင်ဆင်ထားနိုင်မယ်ဆိုရင်ဆရာမတို့ကြုံလာမဲ့ပြဿနာတွေကိုဖယ်ရှားနိုင်တယ်ကာကွယ်နိုင်မယ်ဖြစ်ပြီးတော့ကျန်းမာပျော်ရွှင်စွာနေကျွန်တော်နေထိုင်သွားနိုင်မှာဖြစ်ပါတယ်ဆိုတာကိုပြောပြချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်